ကိုစတူမောင်ဒီနေ့တပဲညဒီသူတွေမဲပြီးလူမှုအနေထားတွေကိုပတ်ကြည့်တချို့တွေလည်းပတ်ကြည့်ပြီးဆိုတော့ဒီပေါ်အားရကျင်နေမှုရှိလားဘယ်လိုအနေထားလဲမနေ့ကျွန်တော်9နိုင်ခွဲလောက်ခင်ပတ်ကြည့်ပါတယ်9နိုင်ခွဲလောက်တည်းပတ်ကြည့်ရဲ့ခါမှာအခုဘာပြောဆန္ဒမဲပြီးဖို့အတွက်ကိုအားလုံးကဒီရင်ခုန်စိတ်လှုပ်ရှားစာနဲ့လာစောင့်နေတယ်လို့မြင်ရတယ်အားလုံးကဒီပပဲတန်းကလည်းအားလုံးသိတဲ့အတိုင်းပဲဒီမှာကဟိုရန်ကုန်မြို့အတိုင်းတာနယ်ဆိုလို့ရှိရင်တိုင်ဆိုင်မှုအရင်ပြင်းထန်တယ်နောက်ပြီးတော့လည်းဟိုဆန္ဒမဲပြီးတဲ့သူတွေကလည်းဒီကိုယ်စားလောင်းတူးချင်းစီအပေါ်မှာသူတို့တွေရဲ့တူးချင်းစီရဲ့ပညာရေးချင်းတွေနိုင်ငံရေးဖြတ်တန်းမှုတွေစိတ်ဝင်စားရှိကြတဲ့နေရာပေါ့နော်ရှိကြတဲ့နေရာဆိုတော့သူတို့ဒါဆန္ဒမဲပြီးဖို့အတွက်ကိုသူတို့တက်တက်ကြွကြွရှိဖို့ကျွန်တော်မြင်ရတယ်ဟုတ်ကဲ့ပါကြပြီးတော့ပေါ့လေဒီအကိုတို့နဲ့ဒီဂျူနီယာလို့ခေါ်မှာပေါ့နော်ဒီဘက်ကတဆောင်းဆောင်းဟောင်းနဲ့ဒီဥစားမောင်နဲ့အဲဒီပြန်ဖက်ထိတ်တိုက်တွေ့နေရတဲ့အပေါ်တော့ဘယ်လိုများပြောချင်ပါလဲကြကျွန်တော်တို့က1988ကာလတည်းကဒီမိုကရေစီရရှိရေးလို့ဩခဲ့တာအဲ့ဩခဲ့တဲ့နေရာမှာဗာလဲဆိုတပါတီအာဏာရှင်စနစ်ကိုမကြိုက်တာပါတီစုံဒီမိုကရေစီကိုတောင်းဆိုနေတာအဲ့ဒါကြောင့်ဒီမိုကရေစီရဲ့ယဉ်ကျေးမှုမှာပါတီပေါင်းစုံပါတီစုံဒီမိုကရေစီဆိုတာဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးပါတီတည်တည်ရတော့ဝင်ရောက်ရှင်းပြန်ပါပဲအဲ့ဒီလိုဝင်ရောက်ရှင်ပြန်တဲ့အခါမှာအားလုံးကပွင့်လင်းမြင့်တာမှုရှိသွားနဲ့ဘယ်ပါတီဘယ်ပါတီကမှခွင့်ရေးပုံမယူဘဲနဲ့ကျွန်တော်တို့လွတ်လပ်မြတ်တဲ့ရွေးကောက်ပွဲတစ်ခုမှာရှင်ပြိုင်နေကြတယ်ဆိုတာကိုနိုင်ငံတကာသတင်းမီဒီယာတွေကရောမဲဆန္ဒရှင်ပြည်သူတွေကရောရွေးကောက်ပွဲကော်မရှင်ကရောမြင်နေတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့မြို့နယ်ဂုံတိတ်ခါလည်းဖြစ်တယ်တဦးချင်းစီရတာဟိုဂုံတိတ်ခါလည်းဖြစ်တယ်နိုင်ငံရေးပါတီတစ်ခုချင်းစီရဂုံတိတ်ခါလည်းဖြစ်တယ်ကျွန်တော်တို့ရဲ့ဂုံတိတ်ခါလည်းဖြစ်တယ်ကျွန်တော်တို့အဲ့လိုပဲနားလဲတာအဲ့ဒါကြောင့်ကျွန်တော်တို့ကဒါလွတ်လပ်စွာရှင်ပြိုင်မှုပေါ်မှာရွေးချယ်မှုကပြည်သူရဲ့ရွေးချယ်မှုလည်းဖြစ်တယ်မဲဆန္ဒရှင်ပြည်သူတွေရဲ့ရွေးချယ်မှုပေါ့နော်အဲ့တော့အဲ့ဒီပုံမှာပဲကျွန်တော်တို့ကတော့ဒီနဲ့နဲ့လက်ခံပါဒီဟိုဟာရလာတယ်ရလက်ကိုပေါ့နော်ဟုတ်ကဲ့ဒီနေ့ဟိုရွေးဟိုဒီနေ့ရှိရနေပေါ့လေရွေးကောက်ပွဲရလက်ကိုကိုစီတူမောင်ဘယ်လိုမျှော်လင့်ထားပါလဲအကောင်းဆုံးမျှော်လင့်ထားပါတယ်ကျွန်တော်မြေပြင်မှာကျွန်တော်အကောင်းဆုံးကျွန်တော်ရဲ့ကိုစွမ်းညံစွမ်းရှိသူရဲ့ကျွန်တော်ရဲ့ဒီအခုမျိုးနယ်ကအမှုဆောင်နေနဲ့ဟာလာအွန်လိုင်းကြီးအခွဲကဒါအကူတွေမတွေဦးတွေနဲ့အားလုံးနဲ့ကျွန်တော်တိုင်မင်းပြီးလုပ်တာအဓိကကတော့ဒီမျိုးနယ်မှာရှိတဲ့မျိုးနယ်အွန်လိုင်းကြီးအခွဲနဲ့မျိုးနယ် EC အခွဲရဲ့ပံ့ပိုးမှုနဲ့ဒါကျွန်တော်တို့ကစနစ်ကျနာသာနဲ့ဒီအခုကိုဗစ်ကာလမှာကျွန်တော်တို့အကန့်အသတ်ရှိတဲ့စီးရုံးလှုပ်ရှားမှုလို့ကျွန်တော်တို့ဆောင်ရွက်နိုင်ခဲ့တယ်ပေါ့နော်အဲ့အတွက်ပေါ့အများကြီးကျေနပ်အားရတယ်ကိုလုံနိုင်စွမ်းတလောက်ကိုလုတ်ခဲ့ပြီးဒီရလက်ကတော့ပြည်သူတွေကဆုံးဖြတ်လိုက်တယ်ပြည်သူတွေကကျွန်တော်တို့ကိုဒီကိုယ်စားလှယ်အဖြစ်ခန့်အပ်လာခဲ့မယ်ဆိုရင်ကျွန်တော်တို့ကပြည်သူတွေရဲ့ကျွန်တော်တို့ကအလုပ်သမားတွေဖြစ်သွားအဲ့ကြောင့်ကျွန်တော်အလုပ်တွေဆက်ပြီးလုပ်ခွင့်ရအဲ့ဒါဟာလွတ်တော်နိုင်ငံရေးလမ်းကြောင်းမှာကျွန်တော်တို့ရှိနေတဲ့ခန့်ကဏ္ဍကနေကျွန်တော်တို့သက်ဆိုင်ရာဌာနတွေကိုထိန်းချုပ်ဆောင်ကြည့်တာမျိုးဒီမိုကရေစီနဲ့မကိုက်ညီတဲ့ဥပဒေတွေကိုကျွန်တော်တို့ပြင်ဆင်တာမျိုးဖျက်သိမ်းတာမျိုးဒီလွတ်တော်နိုင်ငံရေးလမ်းကြောင်းမှာကျွန်တော်တို့ပါဝင်ခွင့်ရလိမ့်မယ်လို့မျှော်လင့်တယ်ဒါပြည်သူဆုံးဖြတ်ပေးလို့ရှိရင်ပေါ့နော်ဟုတ်ကဲ့တကယ်လို့ပြန်ကိုစီတူမောင်အနေနဲ့ရခဲ့လို့ရှိရင်ဒီပြည်ထောင်ပြည်သူတွေကြောက်တော့လေဒီမျှော်လင့်တဲ့သူတို့မျှော်လင့်တဲ့အနေအထားကိုဘယ်လိုလုပ်ပေးနိုင်မလဲကြောက်ဟုတ်ပြီးတော့ဒီရွေးကောက်ပွဲအဲဒီဟိုပေါ့လေဟိုရွေးကောက်ပွဲဒီမက်ဆယ်ဟိုသူ့ပြောတာပေါ့ပြင်ညာချက်တင်နေရောကန့်ညီအောင်လုပ်ပေးနိုင်မှာလဲဘယ်လိုသင်္ကန်းထားပါဆိုဗဘဲတန်းတွေကိုဗဘဲတန်းမြို့နယ်ကိုဘာလုပ်ပေးမယ်ဆိုတာထက်ဗဘဲတန်းမြို့နယ်မှာဘာတွေလိုအပ်နေသေးလဲပေါ့နော်အဲ့လိုအပ်ချက်ကကျွန်တော်ပြည်သူ့တာဝန်သားထောက်အောင်မှာဘာကြောင့်လဲဆိုတော့လွတ်တော်ဆိုင်ရာရင်းမြစ်လို့ခေါ်တဲ့ Parliament Resource ဆိုတာကပြည်သူတွေကိုထိတွေ့ပြီးတော့မှကျွန်တော်တို့ကအဲ့ဒီအတန်နေနားထောင်ပြီးတော့မိကုန်းမိမျက်နှာစူတင်သွင်းတာနဲ့ဥပဒေတွေကိုပြင်ဆင်တာဟာလာဒီမိုကရေစီနဲ့မကိုက်ညီတဲ့ညွှန်ကြားချက်တွေကိုဖျက်သိမ်းတာဒါမျိုးတွေလုပ်ကမှာအဓိကတော့ပြည်သူတွေကကျွန်တော်မန်တိတ်ပေးဖို့ပဲလိုတယ်အဲ့ဒီမန်တိတ်ဟာအခုလာမဲ့အခုဒီမကြတော့မယ့်နိုင်ပိုင်းအတွင်းမှာဟာလာဒီနေ့မှဖြေထွက်မဲ့ဒီရွေးကောက်ပွဲရလက်ကကျွန်တော်တို့ကအများကြီးဟိုဖြစ်တယ်ဟိုတက်ရောက်မှုရှိမှဖြစ်တယ်အဲ့ဒီပုံမှာပဲကျွန်တော်အလုပ်တွေလုပ်သွားမှာပေါ့နော်ဟုတ်ကဲ့ပါဆရာအနောက်ဆုံးအနေနဲ့ဒီမဲပေးတဲ့ပြည်သူတွေရောဗမာသကားလက်ဆောင်ပါလိပါလိရအားလုံးဟာဒီမိုကရေစီအခွင့်အရေးဖြစ်တဲ့ကြောင်းကျွန်တော်တို့အားလုံးလွတ်လပ်စွာနဲ့နိုင်ငံရေးပါတီတွေကိုရွေးချယ်မဲပေးနေကြတယ်အားလုံးနောက်တစ်ခုကကျွန်တော်အမြင်နဲ့ပြောတယ်ဗဘဲတန်းရဲ့မိဘပြည်သူတွေရဲ့နိုင်ငံရေးရေးချင်းကလုံးဝမနှိမ်ဘူးလို့ကျွန်တော်ယုံကြည်တယ်ဒါဟာခေတ်ဆက်ဆက်ဒီမိုကရေစီရေလှုပ်ရှားမှုမှာအားပေးထောက်ခံခဲ့တဲ့ပြည်သူတွေရှိရဆိုတော့လည်းကျွန်တော်အမြင်နဲ့ဒီသတင်းစကားကိုပြောခဲ့တယ်နောက်တစ်ခုကမျိုးလေကောင်ဖြစ်နေတာအတွက်ကြောင့်မာတီကာချာဖြစ်တဲ့ဗဘဲတန်းဟာသူတို့ရဲ့ယဉ်ထဲမှာဘာဒီဆန္ဒရှိတယ်ဆိုတော့ပြည်သူတွေအားလုံးသိတယ်။ဘယ်အင်အားစုကိုသူတို့တာဝန်အနှင်းမယ်ဆိုတာလဲသူတို့ဆုံးဖြတ်ထားပြီးသားဖြစ်တယ်။အဲ့ဒီဆုံးဖြတ်ချက်အတိုင်းပဲကျွန်တော်တို့ဟာလာမယ့်ဒီအခုဒီရွေးကောက်ပွဲရဲ့ရလဒ်ကိုကျွန်တော်တို့ကလက်ခံသွားမှာ။အဲ့ဒီကြောင့်ပြည်သူအဓိကတော့ဗာလဲကျွန်တော်တို့ကပြည်သူကိုမျက်နှာမူသောနိုင်ငံရေးကိုကျွန်တော်ဆက်လုပ်မယ်။အဲနောက်တစ်ခုကကျွန်တော်တို့ဒီမြို့နယ်ပြင်ပြောင်းလဲမှာအဂတိကင်းနဲ့ပြောင်းလဲကျွန်တော်ဆက်ဖြစ်အောင်လုပ်ကြိုးစားမယ်။အဲ့ဒါအဓိကချက်ပဲ။နိုဝင်ဘာလ၈ရက်ရွေးကောက်ပွဲနေ့မှာနိုင်ငံတော်ကမဲပေးကြတဲ့အခြေအနေတွေမဲရလဒ်တွေကို RFA ရဲ့ Facebook စာမျက်နှာကနေ၂နာရီတကြိမ်တိုက်ရိုက်တင်ဆက်ပေးသွားမှာပါရွေးကောက်ပွဲဆိုင်ရာနောက်ဆုံးရသတင်းတွေကို RFA ရဲ့ Internet Website မှာလည်းအချိန်မရွေးဝင်ရောက်ကြည့်ရှုနိုင်ကြပါတယ်ရှင်